လာပါခင်ဗျာတရင်းနဲ့မီဒီယာကွန်ရက် network media group ရဲ့ podcast season ကနေကြိုဆိုပါရစေဒီ season ကတော့တိုင်းရင်းသား data တွေကအဖြစ်ပြက်တွေနဲ့ဆက်စပ်တဲ့တရင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ် NG ရဲ့ podcast ထုတ်လင်းချက်တွေကိုတိုက်ရိုက်နားဆင်နိုင်တယ်လို့ download လုပ်ထားပြီးအဆင်ပြေတဲ့အချိန်မှာနားထောင်ရလည်းရပါတယ်ကျွန်တော်ကပီတာပါခုတင်ဆက်ပေးမယ့်တရင်းတွေကတော့စစ်ကောင်စီကြောက်လိုက်ကော်မြူတီချမ်းပျက်စီးသွားပြီလို့ Greeny တော်လန်ရေးတပ်ဖွဲ့တွေကပြောပါတယ်ရှမ်းပြည်နယ်တောင်ပိုင်းဟိုပုံးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဖက်ကဗိုလ်မှူးဦးအပါအဝင်စစ်ကောင်စီတပ်ဖွဲ့တွေအများအပြားတည်ဆုံခဲ့တယ်လို့ပို့မျိုးသားလွတ်မြောက်ရေးတပ်မတော် PNL ကပြောခဲ့တယ်။ရခိုင်ပြည်နယ်ရန်ပြဲမြို့ကိုပို့တဲ့စစ်ကောင်စီစစ်ကူကိုရခိုင်တပ်တော် AA ကတိုက်ခိုက်ခဲ့တဲ့အတွက်စစ်ကူတဝက်ကျော်တည်ဆုံခဲ့ပါတယ်။ Greenpeace ကစစ်ကောင်စီတပ်တွေဆုတ်ခွာသွားတဲ့မြို့တွေမှာမြင်းမြို့မိုင်းတွေကိုရှင်းလင်းဖို့နိုင်ငံတကာရဲ့အကူအညီတွေရေးပေါ်လိုအပ်နေတယ်လို့ IEC ကပြောပါတယ်။ဒီလိုပုတ်ချက်ထဲမှာတော့စစ်ကောင်စီကအသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေဟာလူငယ်တွေကိုပြုံးတိပျက်စီးစေခြင်းအဖြစ်နိုင်ငံနိုင်ငံတည်ဆောက်ရေးကိုထိခိုက်စေမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့တမ်ဒတ်ဒူဝါလက်ရှိလက်ကပြောဆိုလိုက်တဲ့ဆိုတဲ့အကြောင်းကိုကြားကြရမှာပါအခုတော့ဒရင်းတွေကိုကျွန်တော်နဲ့အတူအာမီကတင်ဆက်သွားမှာပါစစ်ကောင်စီကြောင့်လိုက်ကော်မျိုးတချမ်းပျက်စီးသွားပြီလို့ Greeny တော်လိုင်းရေးတပ်ဖွဲ့တွေကမနေ့ကပြောပါတယ်ဂရီနီပြည်ရဲ့မြို့တော်လိုက်ကောဟာစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းအဆမတန်အသုံးပြုပြီးတိုက်ခိုက်တာတွေကြောင့်လိုက်ကောမြို့တစ်ဖက်ချမ်းထိခိုက်ပျက်စီးသွားပြီလို့စစ်ရေးသတင်းအရင်းမြစ်တွေကပြောပါရယ်လိုက်ကောမြို့ရဲကဂရီနီတော်လိုင်းရဲ့တပ်ပေါင်းစုတွေအများစုထိမ့်ချုပ်ထားတဲ့မြို့တစ်ချမ်းကိုစစ်ကောင်စီတပ်ကတိုက်ခိုက်ဖျက်ဆီးခဲ့တယ်လို့အဲ့ဒီသတင်းအရင်းမြစ်တွေကဆိုပါရယ်အဲ့ဒီပျက်စီးသွားတဲ့မြို့တစ်ချမ်းကရက်ကွက်တွေကတော့ဒုတ်ခူနောင်ရကနောင်ရခနနတ်တော်စတဲ့ရက်ကွက်တွေပဲဖြစ်ပါရယ်ဒါအပြင်လက်ရှိနှစ်ဖက်တိုက်ပွဲတွေပြင်းထန်နေတဲ့ရှမ်းပိုင်းဒေါ်နုကူမင်္ဂလာရက်ကွက်တွေကိုလည်းစစ်ကောင်စီတပ်ကမီးလောင်ဘုံတွေနဲ့ပစ်ခတ်တာမီးရှို့တာတွေကိုလုပ်နေပါတယ်ဒီရက်ပိုင်းတွေမှာလည်းစစ်ကောင်စီတပ်ကမီးလောင်ဘုံတွေ drone တွေနဲ့ဘုံကျဲနေတာကြောင့်လိုက်ကော်မျိုးတွေကအိမ်တွေမီးလောင်ပျက်စီးမှုတွေဇက်တိုက်ရှိနေတယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF ရဲ့သတင်းအရင်းမြစ်တွေကပြောပါတယ်လက်ရှိမြို့တော်လိုက်ကော်ကိုဂရီနီတော်လိုင်းရဲ့တပ်တွေဘက်ကနေ၄ဘုံ၃ဘုံကိုထိချုပ်ထားဆဲဖြစ်တယ်လို့ KNDF ဘက်ကပြောပါရယ်ဂရီနီလူမှုကွန်ရက်ရဲ့အသင်းဖွဲ့များကွန်ရက် KCSN ရဲ့ဒီလ23ရက်နေ့စည်ရင်အရာတော့ဆက်အနာသိန်းစားအချိန်ကနေ2024ခုနှစ်ဖေဖော်ဝါရီလ17ရက်နေ့အထိလိုက်ကော်မျိုးထဲမှာရှိတဲ့နေအိမ်အလုံးကြီးပေါင်း 1,500 နီးပါးပျက်စီးသွားပြီလို့ထုတ်ပြန်ထားပါရယ်ရှမ်းပြည်နယ်တောင်ပိုင်းဟိုပုံးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဖက်ကဗိုလ်မှူးဦးအပါအဝင်စစ်ကောင်စီတပ်ဖွဲ့တွေအများအပြားတည်ဆုံခဲ့တယ်လို့အိုမျိုးသားလွတ်မြောက်ရေးတပ်မတော် PNL ကပြောပါရယ်ရှမ်းပြည်နယ်တောင်ပိုင်းပအုပ်ကူပိုင်းအုပ်ချုပ်ခွင့်ရဒေတာဖြစ်တဲ့ဟိုပုံမြို့နယ်ရှိပချမ်းကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့အိုမျိုးသားလွတ်မြောက်ရေးတပ်မတော် PNL တို့ဟာ2024ခုနှစ်ဖေဖော်ဝါရီလ25ရက်နေ့မှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ PNL ကပြောပါရယ်အဲ့ဒီတိုက်ပွဲတွေဖြစ်ပွားပြီးနောက် PNL ကနေမြရှင်းလင်းမှုပြုလုပ်ခဲ့ပြီးတော့ဗိုလ်မှူးအစ်ရှိသူ၂ယောက်နဲ့ဗိုလ်ကြီးအစ်ရှိသူ၃ယောက်ပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အလောင်း16လောင်းကိုတွေ့ရှိခဲ့တယ်လို့PNL ကပြောပါရယ်ဒါအပြင်စစ်ကောင်စီတပ်တွေရဲ့လက်နက်15လက်ဒရုန်းပစ်လက်နက်တစ်လက်ပစ္စတိုတစ်လက်နဲ့ကြီးစံအများပြားကိုလည်းတိစီရရှိခဲ့တယ်လို့ပြောပါရယ်ဒါအပြင်စီဆိုင်မြို့ထဲကိုလည်းစစ်ကောင်စီတပ်ကမနေ့ကလက်နက်ကြီး20ကျိန်ထက်မနည်းပစ်ခတ်တိုက်ခိုက်ခဲ့တယ်လို့လည်းပြောပါရယ်ရခိုင်ပြည်ရံပြဲမြို့ကိုပို့တဲ့စစ်ကောင်စီတပ်ရဲ့စစ်ကူတွေကိုရခိုင်တပ်တော် AA ကတိုက်ခိုက်ခဲ့တဲ့အတွက်စစ်ကူတဝက်ကျော်သေဆုံးခဲ့ပါရယ်ရခိုင်ပြည်ရံပြဲမြို့ကိုစစ်ကောင်စီတပ်ကရဟတ်ရင်၄စင်းနဲ့စုစုပေါင်းလူအင်အား120လောက်ပါတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုစစ်ကူအတွက်ပို့ခဲ့တာဖြစ်ပါရယ် AA ကအဲ့ဒီစစ်ကူအဖွဲ့တွေကိုဖေဖော်ဝါရီလ24ရက်နေ့မှာတိုက်ခိုက်ခဲ့လို့အဲ့ဒီထဲကအယောက်60ကျော်သေဆုံးခဲ့ပြီးလက်နက်ခဲယမ်းတွေကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ထုတ်ပြန်ထားပါရယ်အဲ့ဒီစစ်ကူတွေကိုရဟရင်လေးစီးနဲ့ခုနှစ်ကြိမ်တိုင်တိုင်စစ်ကူလာချပေးခဲ့ပြီးတရင်နှရင်းစာရှိတဲ့ပူပေါင်းစစ်ကြောင်းကိုရခိုင်တပ်တော် AA ကတိုက်ခိုက်ချေမှုန်းခဲ့တယ်လို့ဆိုပါရယ်ဒီစစ်ကူတွေဟာအနောက်တောင်တိုင်းစစ်ဌာနချုပ်လက်အောက်ခံအရာဝတီတိုင်းကျုံပျော်မြို့အခြေဆိုင်ခလာရ36တရင်နဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံအမ်းမြို့အခြေဆိုင်ခမရ303တရင်တွေကဖြစ်တယ်လို့ဆိုပါရယ်ကြန့်ရှိနေသေးတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုလည်းဆက်ပြီးတော့တိုက်ခိုက်ချေမှုန်းသွားမယ်လို့ AA ကဒီကနေ့မှထုတ်ပြန်ထားပါရယ်ဒါအပြင်မင်းပြပုံနှကျွန်းဘူးတိတောင်မြို့တွေမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတွေကိုတိုက်ခိုက်နေပြီးတိုက်ပွဲတွေလည်းဆက်လက်ပြင်းထန်နေတယ်လို့ AA ကထုတ်ပြန်ထားပါရယ်ရှင်က
ကရင်နီပြည်မှာရှိတဲ့စစ်ကောင်စီတပ်တွေတဆုတ်သွားတဲ့မြို့တွေမှာမြေမြုပ်မိုင်းတွေကိုရှင်းလင်းဖို့နိုင်ငံတကာရဲ့အကူအညီတွေကိုရေးပေါ်လိုအပ်နေတယ်လို့ IEC ကပြောပါတယ်အဲ့ဒီမြေမြုပ်မိုင်းတွေကိုရှင်းလင်းဖို့အတွက်တော်လိုင်းရင်အစုတွေဖက်ကမိုင်းရှင်းလင်းရေးတွေလုပ်နေပေမဲ့များလွန်းတာကြောင့်မိုင်းရှင်းလင်းရေးအတွက်ကြံ့ကြာနေပြီးနိုင်ငံတကာကအကူအညီပေးမှဒေတာခံရနေရပြန်နေချဖို့ဖြစ်နိုင်မယ်လို့ကရင်နီကြားကာလအုပ်ချုပ်ရေးကောင်စီ IEC ရဲ့ပဲပြောင်ရေးအစီအမံညွှန်ကြားရေးမှူးဦးနေမျိုးစင်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေမနေ့ကပြောကြားသွားပါတယ်အဲ့ဒီမြေမြုပ်မိုင်းတွေကိုစစ်ကောက်စီတတ်ဆုပ်သွားတဲ့နေရာတွေမှာမြေမြုပ်မိုင်းတွေအများကြီးထောင်ထားခဲ့တဲ့အတွက်စစ်ရှောင်ပြည်သူတွေနေရာပြန်လို့မရသေးဘူးလို့ဆိုပါတယ်ခရီးနီပြည်ကစစ်ရှောင်များစုဟာစစ်ပေးဆောင်ကာလနှစ်နှစ်ခွဲကနေ၃နှစ်နီးပါးရှိနေပြီဖြစ်ပြီးစစ်ကောက်စီတတ်ဆုပ်သွားတဲ့မြို့တွေမှာပြည်သူတွေကကိုယ်အိမ်ကိုပြန်ပြီးပစ္စည်းတွေပြန်တည်နေကြတာရှိနေပေမဲ့လည်းပြန်မနေကြသေးဘူးလို့ဦးနေမျိုးစင်ကပြောပါတယ်စစ်ကောက်စီတပ်တွေဟာလက်ရှိမှာသူတို့ရဲ့တပ်ရင်းတွေထဲမှာပဲခံစစ်အနေအထားနဲ့နေနေကြရတယ်လို့ဆိုပါတယ်ကရင်မျိုးသားကကွေတက KNDF ကလည်းမြေမြုပ်မိုင်းအန္တရာယ်ရှိသေးလို့စစ်ဘေးရှောင်တွေအနေနဲ့သူတို့ရဲ့နေရာကိုမပြောင်းချသေးဖို့ထုတ်ပြန်ထားပါတယ်။ကရင်ပြည်မှာတိလေးလုံးစစ်ဆင်ရေးစတင်ပြီးတဲ့နောက်ဒီမော့ဆုံမြို့နဲ့ရွာတင်မြို့တွေကနေစစ်ကောက်စီတပ်တွေကသူတို့ရဲ့တပ်ရင်းတွေထဲကိုပြန်ဆုတ်သွားတယ်လို့ဒေသခံတွေကပြောပါတယ်။အခုတော့ဒရင်ပြည်ပူချက်ကိုကြားကြရပါပါ။စစ်ကောက်စီကအသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေဟာလူငယ်တွေကိုပြုံးတိပြက်စီးစေခြင်းအဖြစ်အနာဂတ်နိုင်ငံတည်ဆောက်ရေးကိုထိခိုက်စေမယ်လို့မြို့သားညီညွတ်ရေးအစိုးရ NGO ရာယီတမ်ဒတ်ဒူဝါလရှိလာကပြောဆိုလိုက်ပါတယ်။ဘာကြောင့်ခုလိုပြောဆိုလိုက်တာလဲဆိုတော့ကိုစောပွေကတင်ဆက်ထားပါတယ်။စစ်ကောင်စီကသူတို့ရဲ့စစ်မှုထမ်းဥပဒေကနေလူငယ်မျိုးဆက်တစ်တွေရဲ့ကိုယ်စွမ်းကိုစတွေကိုပြုံးတိအောင်ပြက်စီးအောင်လုပ်နေတာဟာအနာဂတ်ပြည်ထောင်စုတည်ဆောက်ရေးအတွက်ထိခိုက်နိုင်တယ်လို့ NGO ရာယီတမ်ဒတ်ဒူဝါလရှိလာကပြောပါတယ်။စစ်ကောင်စီဟာသူတို့ရဲ့ကိုကျိုးစစ်ဘဝအတွက်လူငယ်တွေရဲ့အသက်တွေနဲ့လူငယ်တွေရဲ့ဘဝတွေကိုချနှင်းဖို့ကြိုးစားနေတာတွေ့နေရပါတယ်။ဒါကိုကျွန်တော်တို့ကဟန်တာဖို့အထူးလိုအပ်နေပါတယ်။ဒါအနာဂတ်နိုင်ငံတော်တည်ဆောက်ရေးနဲ့တိုက်ရိုက်သက်ဆိုင်ပါတယ်။ကိုစွန်းကိုစားရှိတဲ့လူငယ်တွေဟာကျွန်တော်တို့နိုင်ငံအတွင်းမှာကောင်းစွာရှင်သန်ရပ်တည်နိုင်ဖို့လိုပါတယ်။ကျွန်တော်တို့မျိုးဆက်ပေါင်းတွေဟာမျိုးဆက်တွေ့တွေကိုပခုံးချန်ထွန်းတင်ပေးဖို့တောင်းရှိပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ခုနှစ်မေဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာ NUG ယာယီသမ္မတဒူဝါလရှိလာကအခုလိုထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေဟာနိုင်ငံတော်ဝန်ကိုဆက်လက်တည်ပို့ကြမဲ့အနာဂတ်မျိုးဆက်တစ်လူငယ်တွေရဲ့ဘဝတက်လမ်းကိုပြပင်တားဆီးရရောက်နေတဲ့အတွက်တမန်ချေဖြတ်ဖို့ကြိုးစားရမှာလဲနိုင်ငံရေးစဉ်းစားချက်တဲ့နိုင်ငံတည်ဆောက်ရေးနဲ့ပတ်သက်တဲ့အမြင်ကိုပါထက်သွင်းစဉ်းစားဖို့လိုတယ်လို့ NUG ယာယီသမ္မတဒူဝါလရှိလာကပြောပါတယ်ကျွန်တော်တို့အစိုးရအဖွဲ့ဝင်တွေမှာနိုင်ငံရေးအမြင်ရှေ့ုံနဲ့မရသလိုဒေါ်လာကျပ်အမြင်ရှေ့ုံနဲ့လည်းမလုံလောက်သေးပါဘူးနိုင်ငံတည်ဆောက်ရေးအမြင်ကိုပေါင်းထက်မှသာပြည့်စုံမယ်လို့ယူဆပါတယ်ဒါကြောင့်စစ်အာဏာရှင်စနစ်ပြိုလဲဖို့အတွက်တော်လှန်ရေးအမြင်နဲ့နိုင်ငံရေးအမြင်ကိုမျှချေညှိပြီးအားထုတ်ကြိုးစားရမှာဖြစ်သလိုအနာဂတ်နိုင်ငံတည်ဆောက်ရေးအတွက်တည်ဆောက်ရေးအမြင်ကိုပါပေါင်းထည့်ကြဖို့အထူးတိုက်တွန်းလိုပါတယ်မြန်မာနိုင်ငံဟာ2021ခုနှစ်ဆီယနာသိမ်းမှုဖြစ်ပွားပြီးနောက်ပိုင်းအသွင်အမျိုးမျိုးနဲ့ရွှေ့ပြောင်းနေတဲ့လူဦးရေအရွေးကိုကြုံတွေ့နေရပြီးအဲ့ဒီထဲမှာအနာဂတ်တိုင်းပြည်တည်ဆောက်ရေးအတွက်အဓိကမောင်းနှင်အားဖြစ်တဲ့လူငယ်မျိုးဆက်သစ်တွေရဲ့လူဦးရေအရွေးဟာပုံစံမျိုးမျိုးနဲ့ဖြစ်ထွန်းနေတယ်လို့ NUG ယာယီသမ္မတကဆိုပါတယ်။ဒါကြောင့်လက်ရှိဖြစ်ပေါ်နေတဲ့တကယ့်အဖြစ်အပျက်တွေကိုလက်တွေ့ကြကြရှုမြင်ပြီးတော်လှန်ရေးအလုံးနဲ့အတူနိုင်ငံအတွင်းမှလူငယ်တွေအတွက်ရေခဲမြေခဲကောင်းဖြစ်ထွန်းရေးပတ်ဝန်းကျင်ကောင်းဖြစ်ထွန်းရေးကိုတွဲပဲလှုပ်ဆောင်ဖို့လိုနေတယ်လို့ဆက်ပြောပါတယ်။နိုင်ငံတွင်းမှရေခံမြေခံကောင်းဖြစ်ထွန်းရေးဟာအထူးအရေးကြီးတဲ့လုံခြုံစင်တရားဖြစ်လာတာတွေ့ရပါတယ်။ဒီအတွက်လူငယ်တွေရဲ့ကိုယ်စွန့်ကိုယ်စားတွေလွတ်လပ်စွာရှင်သန်ကြီးထွားရေးကိုကျွန်တော်တို့အနေနဲ့ခြေခြေပြန့်ပြန့်ကာကွယ်ပေးဖို့တိုက်တွန်းရင်းနေကုန်ချုပ်အပ်ပါတယ်ခင်ဗျာ။နိုင်ငံတော်အေးချမ်းသာယာရင်းနဲ့ဖွံ့ဖြိုးရေးကောင်စီနာအဖာဥက္ကဋ္ဌဘူချုံမူကြီးတန်းရွှေက2010ပြည်နှစ်မှာပြဋ္ဌာန်းခဲ့တဲ့ပြည်သူ့စစ်မှုထမ်းဥပဒေကို2024ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာစတင်ဥပဒေအာဏာတည်တယ်ဆိုပြီးစစ်ကောင်စီကောင်ဆောင်ဘူချုံမူကြီးမင်းအောင်နိုင်ကအမိန့်ကြေညာစာထုတ်ပြန်ခဲ့ပါတယ်။အဲ့ဒီပြည်သူ့စစ်မှုထမ်းဥပဒေမှာယောက်ျားလေးဆိုရင်အသက်18နှစ်ကနေ35နှစ်အရွယ်
မင်းကလေးဆိုရင်အသက်18နှစ်ကနေ28နှစ်အရွယ်ဟာအကျိုးဝင်တာဖြစ်ပြီးကျွမ်းကျင်သူအမျိုးသားဖြစ်ရင်တော့အသက်18နှစ်ကနေ45နှစ်အရွယ်အထိနဲ့ကျွမ်းကျင်သူအမျိုးသမီးဆိုရင်တော့အသက်18နှစ်ကနေအသက်35နှစ်အထိအကျိုးဝင်တယ်လို့ဆိုပါရယ်ကျွမ်းကျင်သူဆိုတာကတော့ဆရာဝန်အင်ဂျင်နီယာဆက်မှုလက်မှုပညာတက်မြောက်သူအခြားအသက်ပညာတစ်ခုခုတက်မြောက်သူတွေကိုဆိုလိုတာဖြစ်ပါတယ်ဒီနေ့ရတဲ့အစီအစဉ်ကိုဒီမှာပဲရနာမှာဖြစ်ပါတဲ့တိုင်းရင်းသားဒေသတွေထဲကအဖြစ်ပြက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုသတင်းနဲ့မီဒီယာကွန်ရက်ဝိုင်းတော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနရဲ့ပေါ့ကတ်လွှင့်ချက်တွေကိုနားဆင်နေကြတဲ့အတွက်မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေ။